is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter, 17.79 megahertz at 8:30 a.m. and 25 meter, 11.94 megahertz at 8:30 p.m. Myanmar Standard Time. မနက်ပိုင်း၈နာရီခွဲမှာ6မီတာ19.3 မဂါဟတ်နဲ့ညပိုင်း8နာရီမှာလိုင်းတူ25မီတာ17.9 မဂါဟတ်တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ကြပါဦး။အခုချိန်မှာ Radio NUG စီစဉ်နေသူဓာတ်ရိုက်အသံနဲ့ပြင်နေပါပြီ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပြီးစစ်အာဏာရှင်တို့ကနေကျင်းဝေးပြီးကိုယ်စိတ်နှပြကျန်းမာကြပါလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG ဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်ရှင်။အခုချိန်ကစပြီးပြည်ရင်းသတင်းတွေကိုရန်နိုင်ကဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်။မင်္ဂလာပါခင်ဗျာ။အခုချိန်ကစပြီး Radio NUG ညပိုင်းသတင်းတွေကိုဖတ်ကြားတင်ပြပေးပါတော့မယ်ခင်ဗျာ။အခုတင်ပြပေးမယ့်သတင်းတွေကတော့ Radio NUG သတင်းတာဝန်ခံတွေနဲ့ခိုင်လုံတဲ့မိတ်ဘက်သတင်းရင်းမြစ်တွေကအခြေခံထားတာပဲဖြစ်ပါတယ်ကျွန်တော်ကတော့ရန်နိုင်ပါအရသာပြည်သူကိုမငဲ့ကွက်ပဲလူနေရက်ကွက်တွင်ကစစ်ကောင်စီစခန်းများအနီးမိုင်းထောင်ထားရဲ့ညွှန်ကြားနေတဲ့သတင်းကိုတင်ဆက်ပေးကြပါမယ်အရမစစ်အာဏာသိမ်းမှုကြောင့်ပြည်သူလူထုရဲ့ခုခံတွန်းလှန်စစ်များဖြစ်ပွားလျက်ရှိပါတယ်တွန်းလှန်စစ်ပြင်းထန်ရာဒေသအချို့မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့အတူပြည်သူ့အုပ်ချုပ်ရေးဖွဲ့များကလည်းနယ်မြေအချို့ကိုစိုးမိုးထားနိုင်ပြီးကိုယ်ပိုင်အုပ်ချုပ်ရေးရန်ရာများကိုစတင်ထူထောင်နေကြပါတယ်